အားလုံးမင်္ဂလာပါဒီနေ့ကကျွန်တော်ရတာဂျောလာဆနေနေပါဂျောလာဆနေနေနဲ့ပိုင်လိုက်ရှူလေးပါအားလုံးမင်္ဂလာပါအဲ့တော့ဒီနေ့နည်းနည်းဖတ်ကြည့်ကြရအောင်နော်မူရနောက်မြောက်တိုင်းစစ်တမ်းဆက်ဆံရုံနေစစ်တပ်ကကင်းစကံပီဒီအက်ကတိုက်ခိုက်မှုစစ်သား2ဦးသေဆုံးစစ်သား20ဦးကသေဆုံး5ဦးအရှင်ဖမ်းမိတဲ့။ဒါနဲ့ကပလမြို့နယ်ချင်းလက်မုံရွာကိုစစ်တပ်ကလေကြေးလေကြောင်းပြပုံကျဲပြည်သူဦးသေဆုံရန်ကုန်မြို့ရှိအုပ်ချုပ်ရေးမှူးရုံရင်ထင်းရုံများနဲ့မန္တလေးဇွဲထက်ရွှေဆိုင်နဲ့ပိုင်ဦးညာကတိဘုတ်တွင်ပောက်ကွဲမှုဖြစ်ပွားမုံရအနောက်မြောက်တိုင်းစစ်ဌာနချုပ်အနီးစစ်တပ်ကကင်းစခန်းကို PDF ကတိုက်ခတ်မှုစစ်သား2ဦး20ဦးကသေဆုံးပြီး5ဦးအရှင်မိလက်နက်ကိုလက်သိမ်းဆည်းရရှိနက်တလင်း PDF ဒရင်ထောက်လန်းစစ်သား2ဦးဖမ်းဆည်းရရှိမြန်မာပြည်သူပြည်သား32ရာခိုင်နှုန်းဆင်းရဲမွဲတေလာပြီးစီးပွားရေးမလုံမကျုံမှုများရှိလာဟုကမ္ဘာ့ပန်အစည်းခံစားကပြောပုဂ္ဂလိကပန်များတွင်သိမ်းရာချီသောငွေလွှဲမှုများကိုအကြောင်းအရာခံလည်မှုစီစဉ်ရတဲ့မှတ်တမ်းတင်ထားရန်စစ်ကောင်စီညွှန်ကြားမှာပတ်စံလွှဲမယ်သိမ်းတရာလွှဲမယ်သိမ်းတထောင်လွှဲမယ်ဆိုဘယ်သူလွှဲနေတာလဲမှတ်တမ်းတင်ခိုင်းမှာမဟာဆေးနာရှင်ခြုံငြိရေးပန်းတိုင်မြင်နေရပြီဖြစ်၍မဟာမိတ်စုဖွဲ့မှုကိုအကျယ်ပြန့်စုံတဲ့အခိုင်အမာတိုးချဲ့ရမည်ဟုအန်ယူဂျီယာယီသမ္မတကြီးပြောကြားဖူဘုတ်တင်စတက်လောက်ခံ PNO အဖွဲ့ကပြည်သူလူထုကိုပြစ်ဒဏ်ဆောင်းမုံရမန္တလေးလမ်းတွင်ကျင်းနေတဲ့ဆောင်သောစစ်ရင်တန်းနှစ်ကြိမ်ပိုင်းဆွဲမှုဆေးရရှိပါဝင်သုံးဦးသေဆုံးမောင်တော်မျိုးမှာရှိတဲ့နေသားဆောက်ရေတက်ခွင်များလာစားမရသည်မှာ3လကြာမြင့်နေပြီ။ဘန်ကောက်ရှိဈေးအကြီးဆုံးဇင်ကန်စကော့လန်ကွန်ကောကွန်ဒိုတဲ့မြောက်နိုင်သမီးခင်သရီတမ်မွန်နဲ့စစ်ဗိုလ်ချုပ်မိသားစုများကွန်ဒိုအခန်းများဝယ်ယူမှုများကိုပြည်သူရေတက်ဖွဲ့ကစုံစမ်းနေ။ဝိုင်းမော်မျိုးနယ်တွင်ယမန်နေ့တရက်ထဲစစ်ကောင်စီတပ်စခန်းစုစုပေါင်း18ခုကို KIA ဦးဆောင်သောတော်လိုင်းဤတပ်များကသိမ်းပိုက်ရရှိကဲဦးဆောင်တော်လိုင်းတပ်များတက္ကသိုလ်စခန်းကြီး6ခုကိုသိမ်းပိုက်ရရှိကျန်စခန်းများမှာစစ်ကောင်စီတပ်မှစခန်းစုကထွက်ပြေးသွားခြင်းဖြစ်ကြောင်းသိရှိရတယ်တဲ့ဝိုင်းမော်မြို့နယ်ရှိစတုံးဖြူကဂုံစခန်းပါဝင်တပ်စခန်း6ခုကို KIA ကတက္ကသိုလ်မှာစစ်သုံးပိုင်း30ကျော်ဖမ်းဆီးရမိကလက်နက်အမြောက်များသိမ်းဆီးရရှိတာကြောင့် KIA စစ်ရေးသတင်းရင်းမြစ်ကရခိုင်ခေတ်မီဒီယာလို့ပြောတယ်စတုံးပြူဟာကုန်းစကန်ဘွန်တောင်ပြည်သူစစ်စခန်းလက်ဖိုင်ပြည်သူစစ်စခန်းစစ်သုံးပိုင်းစုစုပေါင်းကိစ္စကန်အင်ဝမ်ရန် PGF စခန်းနဲ့လူကြီးစခန်းတို့ဖြစ်တယ်အဲ့တော့ပြောချင်တာကကချင်ပြည်နယ်မှာကိုပြည်သူစစ်တွေနော်စစ်ကောင်စီရဲ့လူတွေပြည်သူစစ်တွေပြီးတော့ BGF တွေကချင်ပြည်နယ်မှာအများကြီးရှိတာကချင်ပြည်နယ်မှာပြည်သူစစ်တွေရှိတယ်တော့စခန်းတွေက73မိုင်စူပေါင်းကိစ္စကံ69မိုင်ပတာစာစခန်းဘွန်တောင်ကတာစာစခန်းအင်ဝေးအန်ကတာကစခန်းစတုံးရေတုံကိစ္စကံစတုံးပြူဟာတပ်စခန်းလူကြီး BGF စခန်းဘူရောဘွန်တပ်စခန်း
ကွန်နိုင်ပတ္တဆာစခန်းလဖိုင်ပီဂျီအက်စခန်းလူမြန်ပတ္တဆာစခန်းစတုံးမျိုးဝင်ကိစ္စခန်းစတုံးမျိုးရဲစခန်းစတုံးမျိုးထွေအုပ်ယုံစတုံးမျိုးစုပေါင်းကိစ္စခန်းလီစုပတ္တဆာစခန်းတရုတ်ပတ္တဆာစခန်းနာရုစခန်းကို18ခုအော် BGF ဒီဆိုတာကရင်မှာမှရှိတာမဟုတ်ကချင်မှာလည်းရှိတာပဲအဲ့တော့စစ်ကောင်စီကသူလှုပ်ထားတဲ့ viewer အတိုင်းတနင်္ဂနွေလုံးကိုသူခွဲထားပြီးတော့ BGF ဒီအားလုံးတတ်လှုပ်ထားတာဒါအားလုံးဒါအခုဒါတက်စီပဲအဲ့တော့ပြောချင်တာကသူအာဏာရဖို့ဆိုရင်သူကအကုန်လုံးကိုလုပ်ပါเนาะသူတေးတာတစ်ခုကကျွန်တော်တို့ကမျိုးကြီးဒီပုံမှာတိုက်ပွဲမဖြစ်တာပေါ့နော်တိုက်ပွဲမဖြစ်တာတနင်္ဂနွေလုံးမှာတိုက်ပွဲတွေရှိနေတယ်ပြောချင်တာကချင်ပြည်နယ်မှာရခိုင်ပြည်မှာစကိုင်းမှာမကွေးပြည်မှာမုံရွာမှာပဲခူးမှာကရင်မှာတိုက်ပွဲတွေကတော့သူ့နေရာနဲ့သူဖြစ်နေတာပဲတခါရန်ကုန်မန္တလေးတွေမှာကြတော့လေဘုံပေါက်ကွဲမှုတွေဖြစ်တာပေါ့နော်ဒီဘက်က UG ဖွဲ့တွေပေါ့တို့ဒီမဟုတ်လေတော်လိုင်းကြီးပျောက်ကြားဖွဲ့တွေကတိုက်ခိုက်နေကြတာဒီရှိတာပဲအဲ့တော့တိကျတစ်ခုကဒီလှိုင်းလုံးကြီးပေါ့နော်ဒီတော်လိုင်းကြီးလှိုင်းလုံးကြီးကဘလို့ရက်တက်ပါလဲဘသူကရက်တက်ပါလဲကျတော့ဒီဘကူကိုဟိုအယုံဆိုင်ပြီးလုံနေကြပြီပေါ့နော်တောင်ပိုင်းတိုင်းစစ်စင်ကြီးပေါ့အဲ့တော့စကိုင်းမကွေးဖြူကတော့ဒါမြောက်ပိုင်းတိုင်းစစ်ဌာနချုပ်ထဲမှာပါပြီးတော့ဒါစစ်စင်ကြီးလုံပြီအဲ့တော့ဘကူကိုနှုတ်ထလာအောင်လုံနေတယ်ပေါ့နော်အဲ့တော့ဘကူကိုနှုတ်ထလာအောင်လုံပြီးတော့မှဒီတောင်ပိုင်းကတဆင့်သွားသွားမှာပေါ့အဲ့တော့ဘကိုးကိုဖြတ်တောက်လိုက်နိုင်မှာတောင်ပိုင်းကိုပြန်မှာအဓိကကတော့စစ်တောင်တရားကြီးကိုဖြတ်လိုက်နိုင်မှာတောင်ပိုင်းကရှင်းရှင်းလင်းလင်းလွတ်လွတ်ချွတ်ချွတ်ဖြစ်သွားမှာအဲ့တော့သူတို့တောင်ပိုင်းကိုသွားလို့ရတာကလေချောင်းမှရှိမယ်ရေချောင်းမှရှိမယ်ရေချောင်းဆိုတာဒီဘက်ကမြန်မာနိုင်ငံအောက်တိုင်းမှာကမ်းရိုးတန်းမှာဒီပင်လယ်အော်ကနေပြီးတော့ဒါပင်လယ်ကနေပြီးတော့ဒီမွန်ပြည်နယ်တရင်းတိုင်းတိုင်းကိုသူတို့ကတ်လို့ရတာပေါ့နော်အဲ့တော့ဂုံလန်းကတော့စစ်တောင်းကဖြတ်လိုက်ရင်တော့အောက်ပိုင်းကပြတ်သွားမယ်။ဒါမဲ့အင်အားအနေနဲ့ကြည့်ပြန်တော့လေအဓိကလမ်းကြောင်းဖြစ်တဲ့ဒီတထုံကနေပြီးတော့ဖအံဖအံကနေပြီးတော့ကော့ကရိတ်လမ်းကြောင်းကိုသူတို့ကရင်တော်လိုက်တတ်တွေကမလွှမ်းမိုးထားနိုင်သေးဘူးခုထိ။အဲ့တော့သူတို့ကဒီဂျိုင်းမြေကူတရာတို့ဘာလို့ပေါ့နော်ဒီတဒီမော်မော်မြန်တန်လင်းတရာတို့ဘာလို့ပေါ့သူတို့ဘက်ကပဲအဓိကလမ်းမကြီးကိုထိမ့်သိမ်းထားနိုင်ထုံးပဲတခါကော့ကရိတ်မြောက်ပြည်ရဲ့လမ်းကလေ၄၅လမ်းရှိတယ်အဲ့တော့အာရှလမ်းမမပွင့်တာဂျန်တဲ့လမ်းတွေကပွင့်နေစဲပဲဂုံတွေဂုံစည်းစမ်းမှုတွေရှိနေစဲပဲအဲ့တော့ချင်းချင်းပြောဝိုင်းရခိုင်နဲ့မတူတဲ့အချက်က KIA နဲ့မတူတဲ့အချက်ကခရင်အဖွဲ့တွေကလည်းစူးစီးမှုမရှိသေးဘူးဆိုတာကိုတွေ့ရသေးတယ်နော်တစုတစည်းတဲ့အင်းအားအတောက်ကြီးနဲ့မလုံနိုင်သေးဘူးပုံစံပဲအဓိကတော့ငွေကြေးရေးအနေထားဖြစ်ပုံများတယ်ပေါ့နော်လက်နဲ့တက်ဆင်မှုပေါ့အဲ့တော့သူတို့ကဒီဖအံမော်လမြိုင်ကော့ကရိတ်ကိုလိုချင်တဲ့အချိန်ကြာမှာဒါကဖြစ်မှာလीအ
တော့ပပလဲမှာရှိတဲ့စစ်စခန်းတွေကိုတော့တို့လိုက်သိမ်းထားတယ်ပေါ့နော်ဒါပေမဲ့ဒီလမ်းကြောင်းပေါ်မှာလာမဲ့ဟာကိုမဟန့်တာထားနိုင်ဘူးပြောချင်တာကတထုံကြိုက်ထူလို့နေရာမှာအင်အားမကောင်းဘူးပေါ့နော်ဘီလင်းလို့နေရာဖြတ်ပပိတ်ထားပြီးမဲ့လေအဲ့ကနေတက်လာမဲ့နေကြနေရာကိုမရှင်းနိုင်သေးဘူးပေါ့အဲ့တော့အဲ့လိုရှင်းနိုင်ဖို့ကတလမ်းပဲတနည်းပဲရှိတယ်ဒီစစ်တောင်းကနေပြီးတော့ဖြတ်ပိတ်နိုင်မှာဒီကုန်းတွင်းလမ်းကိုကိုကဖြတ်သိမ်းထားနိုင်မှာဂျန်တဲ့နေရာကိုဘွာလုပ်လို့ရမှာပေါ့အဲ့တော့ဒါတောင်ပိုင်းတိုင်းနေထားပေါ့တခါပကိုးမှကြတော့လေပကိုးနေထားကလေဒီသဘောပဲရှိတယ်အဲ့တော့ပကိုးမှရှိတဲ့မြို့တွေအားလုံးကိုဒေါ်လာရေးတက်တွေကအင်အားကောင်းလာပြီးမချင်းချောက်ထားနိုင်ဘူးအဓိကကမြို့တွေမှာရှိတဲ့တက်ရင်တက်ဖွဲ့တက်စခန်းတွေကိုရခိုင်မှာတိုက်သလိုကရင်မှာတိုက်သလိုကရင်ဒီမှာတိုက်သလိုကချင်မှာတိုက်သလိုမတိုက်နိုင်သေးဘူးအခုမှစကိုင်းမှာစသလိုအနေထားပဲရှိသေးတယ်ဟို operation အသေးဒီလောက်ပဲလမ်းပေါ်မှာဖြတ်တိုက်တာလောက်ပဲဒီသူတို့ရဲ့တက်ရင်တွေကိုမတိုက်နိုင်သေးဘူးထိုနည်းလကောင်းမဲ့မွန်ပြည်နယ်မှာလဲမွန်ပြည်နယ်မှာရှိတဲ့တက်အထိုင်စခန်းတွေကိုမတိုက်နိုင်သေးဘူးအဲ့လောက်ထိအင်အားမရှိသေးဘူးဒီလမ်းမကြီးပေါ်မှာပဲသူတို့ဒီတက်တွေကသွားတဲ့အချိန်မှာပျောက်ကြားနီးပြူပါနဲ့တိုက်နေတဲ့အဆင်ပဲရှိသေးတယ်တရင်းတားကြီးတိုင်းမှာတော့သူတို့တက်စခန်းတွေကိုသိမ်းနိုင်တဲ့အနေအထားတွေတော့တဖြည်းဖြည်းတော့ဖြစ်လာပြီပေါ့အဲ့တော့ဒီတောင်ပိုင်းတိုင်းရဲ့အနေအထားဟာအခုမြောက်ပိုင်းမှာလို့နောက်ပိုင်းဖြစ်တဲ့ရခိုင်မှာလို့ဖြစ်လာဘူးဘလောက်လိုသေးတယ်လဲဆိုတာကကျွန်တော်တို့စဉ်းစားစရာပဲเนาะကျွန်တော်တို့စဉ်းစားစရာပဲအဲ့တော့မြောက်ပိုင်းကတော့ဒီပုံစံသိပ်ပူစရာမလိုဘူးကချင်ကအကုန်လူလိုက်လုံနေပြီဆိုရင်ကချင်နယ်မြေကိုရှင်းပြီးသွားမှဒီရှမ်းမြောက်တွေကိုပြန်ရှင်းလို့ရမယ်ရှမ်းတောင်ကလည်းရှမ်းတောင်ကလည်းဒီပအိုးဒီနဲ့ဒီကရင်နေနေပူပေါင်းပြီးထိန်းထားနိုင်တယ်သို့တော်အနိုင်တိုက်ဖို့လည်းဖြစ်ထားနိုင်တယ်တခါကရင်နေရလည်းပူစရာမလိုဘူးဒါသူကသူသွားနေပြီအဲ့ဒီအောက်မှာရှိတဲ့တပ်မဟာတွေပေါ့နော်တပ်မ1 2 3 4 5 6 9 10ရလည်းပြုသူကသူထိန်းထားနိုင်ပြီနေဆက်တခါနေဆက်တစ်ချောင်းမှာရှိတဲ့ဒီတန်လင်းမြစ်ကြောင်းပါညာပေါ့နော်ဂျိုင်းမြစ်ကြောင်းပါအဲ့ဒီမြစ်တွေမှာရှိတဲ့ဒီယူရီယာအထိုင်းနယ်စပ်မှာရှိတဲ့ဒီစစ်ကောင်စီစခန်းတွေကိုဒီ KNU တပ်မခွန်တစ်ခုကလည်းကင်းဒီအပါဝင်ထိန်းထားနိုင်ပြီပေါ့အပေါ်ပိုင်းမှာရှိတဲ့ရှမ်းပြည်နယ်မှာရှိတဲ့ဓာတ်တွေလောက်ပဲရှမ်းတပ်တွေကမထိန်းနိုင်တာနေသေးဘူးအဲ့တော့နယ်စပ်တွေကတော့အခြေအနေတဖြည်းဖြည်းကောင်းလာတာတော့အမှန်ပဲဒါပေမဲ့နယ်စပ်ကနေမျိုးပေါ်တက်လာဖို့ကဘလောက်အချိန်ယူအောင်ပါလဲအဲ့တော့ဒါအမေ့စရာပဲအဲ့တော့ရန်ကုန်မန္တလေးနေပြီးတော့နော်အေယာဝတီအဲ့ဒီအနေထားကတော့ဘယ်တော့လောက်ဖြစ်မှာလဲဆိုတာကိုကျွန်တော်တို့ကစဉ်းစားစရာပဲအဲ့တော့မနေ့ကကျွန်တော်ပြောတဲ့သုံးသက်ချက်နှစ်ခုပေါ့ပထမအနေသုံးသက်ချက်နဲ့မနေ့ကသုံးသက်ချက်နှစ်ခုကချင်းကတ်တဲ့ရှုတော့ရက်တီချက်တွေပေါ်မှာမတူပါဘူးအဲ့တော့ကျွန်တော်တို့တော်လှန်ရေးမှာနှစ်ခုလုံးလိုအပ်တယ်နှစ်ခုလုံးလိုအပ်တာဖြစ်တဲ့အတွက်နှစ်ခုလုံးချင်းကတ်ပုံလိုအပ်တာဖြစ်တဲ့အတွက်နှစ်ခုလုံးစဉ်းစားပုံနဲ့ဝါမသားလေးဒေါ်လာရေးဟာဒေါ်လာရေးဆိုတာတဲ့ဆရာနာရှင်ကိုတိုက်ထုတ်လို့ရမှာအဲ့တော့မျိုးပေါ်အနေထားကတော့ယာယီဖန်းစည်းတာဒီအဓိကကဒီဆရာနာရှင်ရဲ့ငွေကြီးကိုလုတ်ပေးနေတာကအောက်ပါရှိတဲ့ပွဲစားတွေပေါ့တမန်ရက်သားတွေပြည်သူတွေပါပဲလှုပ်ရှားနေကြတဲ့စီးပွားရေးတမန်ငွေစားတွေပေါ့အဲ့တော့အဲ့ဒီအယောင်းဝယ်လုံးမဲ့လူတွေကိုဖမ်းလိုက်မယ်စီးလိုက်မယ်ထောင်ချလိုက်မယ်သိမ်းလိုက်မယ်ဆိုရင်ယောင်းဝယ်လုံးမဲ့လူမရှိတော့ရင်တော့အယောင်းဝယ်ကနည်းနည်းတော့တန့်သွားပြီးတော့ဈေးကွက်ပြတ်သွားပြီးတော့
တံပိုးကတော့ကျသွားမှာပေါ့ဒါကရွှေစည်းလည်းအတူတူပဲလေရွှေစည်းကတော့ရွှေလုံငန်းရှင်များအသင်းကသူတို့ရဲ့လူတွေဖြစ်သူတို့ထိန်းထားတာဖြစ်တဲ့အတွက်အသင်းတွေကသူတို့ထိန်းထားတာဖြစ်တဲ့အတွက်သူတို့ကတစ်ဆင့်ဒီစည်းနဲ့ရောင်းဆိုရင်လည်းအရှုံးခံမဲ့ရောင်းဘလို့ပဲရောင်းရောင်းယာယီနေထားမှာတော့တံပိုးကကျသွားမှာပဲခဏပေါ့အချိန်တိုင်ရင်တော့သူတို့လည်းမေးလောက်တဲ့အခါမှာဒီလုပ်ငန်းရှင်တွေပြန်လှုပ်ရှားလာမယ်အဲဒါတော့ကဒေါ်လာရောင်းဝယ်လုပ်တဲ့ပွဲစားတွေလုပ်ငန်းရှင်အသေးလေးတွေပေါ့ပြန်ပေါ်လာမယ်ပြီးတော့ဈေးကပြန်တက်လာမှာပဲပေါ့ဒါကတော့ယာယီပေါ့တစ်လလည်းဖြစ်မယ်နှစ်လလည်းဖြစ်မှာပေါ့တခါငွေကြေးလွှဲပြောင်းမှုနဲ့ပတ်သက်ပြီးတိတ်ထောင်နဲ့တောင်းနဲ့ချီတွေလွှဲပြောင်းတာကိုစီစစ်မယ်ဆိုတာလေဘာမှမထူဆန်းဘူးသူတို့လက်ခုပ်တဲ့ရေးပဲဘန်ဆိုတာအဲ့တော့ဒီမြို့ကြီးပြကြီးတွေမှာစီးပွားရေးလုပ်ငန်းရှင်များအားလုံးကုမ္ပဏီများအားလုံးဘဏ်များအားလုံးဒီမီဒီယာများအားလုံးဝန်ဆောင်မှုပေးတဲ့တယ်လီဖုန်းကုမ္ပဏီများအားလုံးဆရာနာရှင်ကအာနာရှင်ကအမိတ်ပေးရင်ဘယ်သူမှမငြင်းရဘူးပဲအော်ပြောချင်တာကစားသုံးသူအခွင့်အရေးကျွန်တော်တို့ရဲ့အခွင့်အရေးကျွန်တော်တို့ကိုကာကွယ်ပေးမှုကဘာမှမရှိဘူးdata အချက်လက်တွေကိုလုံးလုံးကျုံကျုံထိမ့်သိမ့်ပြီးဖို့ဘာမှမရှိဘူးပြောချင်တာကအလွယ်တကူအယက်သားစကားနဲ့ပြောရင် privacy ဘာမှမရှိပါဘူးဒါကြောင့်လေတရုတ်နိုင်ငံကလည်းအဲ့လိုအာဏာရှင်ဖြစ်တာဖြစ်တယ်တရုတ်ရဲ့ဝန်ဆောင်မှုတွေဖြစ်တဲ့ TikTok တွေဘာတွေကိုကဘာကြီးကမယုံတာဘာလို့လဲတရုတ်ရဲ့တယ်လီဖုန်းတွေကိုကဘာကြီးကမယုံတာတရုတ်ရဲ့အင်တာနက်တွေကိုမယုံတာဘာကြောင့်လဲအာဏာရှင်နိုင်ငံဟာမြန်မာနိုင်ငံရဲ့အတွေ့အကြုံအရအာဏာရှင်ကဒီကုမ္ပဏီတွေကိုဖိအားပေးပြီးတရုတ်ဆိုတာပူဆိုးတယ်အစိုးရပိုင်တာများတယ်ပြာပြီးပြီးတရင်ချက်လက်တွေကိုယူပြီးလူတွေကိုနှီးမျိုးစုံနဲ့ဒုက္ခပေးလို့ရတာဒါအရှိတရားပဲအဲ့တော့ဒါကြောင့်တရုတ်ကိုမယုံလားအောက်ချိုရန်တရားနဲ့စီးပွားရေးလုပ်ငန်းရဲ့လုပ်ပိုင်권နေနေပြည်သူတွေရဲ့အချက်လက်များပေါ့နော်ကိုကြီးအချက်လက်များကိုကာကွယ်ပေးထားမှုကခွဲခြားထားဖို့လိုအပ်တယ်ဥပဒေရကာကွယ်ဆောက်ရှောက်ထားဖို့လိုအပ်တယ်လူတယောက်ရဲ့သဘောအာဏာရှင်တယောက်ရဲ့သဘောအနေနဲ့ပဲလုပ်နေနေဆိုရင်ဒါဟာဘယ်သူမှမယုံဘူးအခုဖြစ်နေတာဟို Facebook လည်းဒီတိုင်းပဲเนาะ YouTube လည်းဒီတိုင်းပဲဒါတွေအားလုံးဒီအမေရိကန်နိုင်ငံကဝင်ရောက်ဆွတ်ဖက်လို့မရဘူးဒါတော့ Facebook ကအခုအာဏာရှင်နိုင်ငံမှာရှိနေတာဖြစ်တဲ့အတွက် Facebook ကအခုဒီအာဏာရှင်တွေရဲ့အသုံးချမှုကိုခံနေရပြီမြန်မာနိုင်ငံမှာဆိုရင်ဒေါ်လာကြီး post တွေကိုတင်ရင် Facebook တင်းတွေကဖြုတ်ချတာတွေပိတ်တာတွေအားလုံးလုပ်နေတာကိုတွေ့ရသေးတယ်ဒါတော့မလွတ်လပ်ဘူးပေါ့အဲ့တော့အဲ့လိုအချက်လက်များအရဒီလိုရန်ကုန်မန္တလေးနေပြီးတော့ကျွန်တော်တို့မှာတာဂက်တွေရှိဖို့လိုအပ်တယ်အဲ့တော့စကိုင်းမကွေးဟာတော့ဘယ်နလာမှာအိမ်မှာရှိတဲ့စစ်စခန်းတွေနဲ့ပြူစခန်းတွေကိုသိမ်းနိုင်မှာလေဒါနဲ့မတည့်အရေးကြီးတာပကိုးဗင်ဒလာမှာပကိုးပါရှိတဲ့စစ်စခန်းတွေကိုသိနိုင်ပါလေမွန်ဗင်ဒလာမှာမွန်မှာရှိတဲ့စစ်စခန်းတွေကိုစာပြီးသိနိုင်ပါလေကရင်ဗင်ဒလာမှာကရင်မှာရှိတဲ့စစ်စခန်းတွေကိုမြို့ကြီးတွေကိုသိနိုင်ပါလေအဲ့တော့ဒါတွေကိုစဉ်းစားကြည့်လိုက်တဲ့အခါမှာကျွန်တော်တို့ကနိုင်ငံကြီးလှုပ်တံကစားနေတာမဟုတ်ဘူး။နံပါတ်1ချက်ညီလာခံလှုပ်တံကစားနေတာမဟုတ်ဘူး။နံပါတ်2ချက်ဝေဖန်ရေးလှုပ်တံကစားနေတာမဟုတ်ဘူး။နံပါတ်3ချက်အစုအဖွဲ့တွေထောင်ပါတီတွေထောင်ဖိုရမ်တွေထောင်အစည်းအဝေးတွေလှုပ်တံဇွန်မီတန်လှုပ်တံအင်တာဗျူးလှုပ်တံကစားနေတာမဟုတ်ဘူး။ကျွန်တော်တို့ဟာစစ်ကောင်စီကိုတိုက်နေတာအဲ့တော့ဘလိုနည်းနဲ့ပဲစစ်ကောင်စီကိုတိုက်တိုက်ကျွန်တော်တို့မှာရင်မှန်းချက်ရှိဖို့လိုအပ်တယ်အဲ့တော့မေးစရာမေးခွန်းကနောက်ဘယ်နှလမှစကိုင်းမှာရှိတဲ့မိမိနဲ့အနီးကပ်ဆုံးမှာရှိတဲ့စစ်စခန်းတွေကိုတိုက်ခိုက်သိမ်းပိုင်နိုင်ပါလေနောက်ဘယ်နှလကြာမှစကိုင်းမှာရှိတဲ့တပ်မဌာနချုပ်တွေကိုမောင်းထုတ်နိုင်ပါလေမုံလာမှာရှိတဲ့တပ်မဌာနချုပ်ကိုမောင်းထုတ်နိုင်ပါလေ။နောက်ပဲတင်လာကြမှာမကွေးမှာရှိတဲ့တပ်မဌာနချုပ်တွေကိုတည်ရင်တပ်ဖွဲ့တွေကိုမောင်းထုတ်နိုင်ပါလေ။နောက်ပဲတင်လာကြမှာ
ပကိုးမှာရှိတဲ့တပ်ရင်းတပ်ဖွဲ့တွေကိုမောင်းထုတ်နိုင်ပါလေ။နောက်ပင်သလားကြာမှကရင်မှာရှိနေတဲ့ဦးတပ်ရင်းတပ်ဖွဲ့တွေကိုမောင်းထုတ်နိုင်ပါလေ။အထူးသဖြင့်ကော့ဂရိတ်ဒီဘက်ကဂျုံတိုးဒီဘက်ကဒီဖန်ဒီဘက်ကနေဖန်အထွတ်မှာရှိတဲ့တထုံနာတဝိုက်ကဥစ္စာတွေမောင်းထုတ်နိုင်ပါလေ။နောက်ပင်သလားကြာမှမော်လမြိုင်မှာရှိတဲ့မျိုးနယ်တွေမွန်ပြည်နယ်မှာရှိတဲ့မျိုးနယ်တွေရဲ့တပ်ရင်းတပ်ဖွဲ့တွေရေမော်လမြိုင်အဲရေတံမြူဇီယံမှုတော်တထုံကြိုက်ထူအပေါင်းမော်လမြိုင်မှာရှိတဲ့တပ်ရင်းတပ်ဖွဲ့တွေကိုမောင်းထုတ်နိုင်ပါလေအဲ့တော့ရန်ကုန်မန္တလေးမပါသေးဘူးနော်အဲ့တော့အဲ့ဓာတွေမောင်းမအဲ့ဓာတွေကိုတားခဲ့မရှိပဲနဲ့တော်လိုင်းကြီးကဘလို့ပြတော့ပြီးမှလဲကျွန်တော်တို့ဘလို့သွားပါအောင်သွားပြီးဝေဖန်လို့ရမှာလဲတော်လိုင်းကြီးဘယ်နေ့လောက်ပြီးမယ်ဆိုပြီးတော့ဘလို့ခံမှန်းလို့ရမှာလဲကျွန်တော်တို့ညင်းကြလိုက်ခုံလိုက်တယောက်တယောက်ဝေဖန်လိုက်ကြပြောကြဆိုကြအချိန်တိုင်းဒီတိုင်းတက်ဖွဲ့တွေကဒုံရင်ကဒုံရင်ပဲအချိန်တိုင်းဒီတိုင်းတက်ဖွဲ့တွေကဒုံရင်ကဒုံရင်ပဲ1988ထဲကနေပြီးတော့2010အထိဒုံရင်ကဒုံရင်ပဲတိုင်းရင်တကူးမှလည်းမသိနိုင်ကျွန်တော်တို့ရပြောနေကြတာပဲကျွန်တော်တို့ကတော်လိုင်းကြီးကတက်နေတာပါလေရွေးနေပါလေပြောနေတာပဲဒီတိုင်းသားတွေလည်းတိုက်နေတယ်ပြောတာပဲတိုက်နေတယ်ပဲပြောနေတာပဲစစ်ကောင်စီရဲ့တက်ရင်တခုမှလည်းမကြဘူးတိုက်ပွဲတွေကနေတိုင်းဖြစ်နေတာပဲဘုံနေနေတိုင်းကျဲနေတာပဲပြည်သူတွေနေတိုင်းအသက်တွေပေးနေရတယ်ဥစ္စာပြည်ဆုံးရှုံးနေတာပဲဒါပေမဲ့တခုမှဘယ်တက်ရင်မှလည်းမကြဘူးဘယ်မျိုးမှလည်းမကြပဲနဲ့ဘလို့လို့တော်လိုင်းကြီးပြီးမှလဲအဲ့တော့အဖြေကဥတိုက်နေတာပဲငုံပြင်းထဲမှာလည်းရေဘလူးတွေတိုက်နေတာပဲတနေ့ကြော်နေနေရှိပြီအခုဒီရေမျိုးကိုမသိနိုင်ဘူးရေမျိုးမှာရှိတဲ့တက်ရင်တွေကိုမသိနိုင်သေးဘူးပဲတိုက်တော့တိုက်နေတာပဲသူလည်းကောတင်းသားကြီးမှာလည်းတိုက်နေတာပဲအခုဒီတက်ရင်တက်ဖွဲ့တွေကိုမသိနိုင်တဲ့အဆင့်ကိုမရောက်သေးဘူးသူလည်းကောကရင်မှာလည်းတိုက်နေတာပဲအခုကတော့သင်ငန်းကြီးတော်တက်ရင်သုံးရင်တော့ရသွားပြီပေါ့ဒါမဲ့ကော့ဂရိတ်ကိုပြန်ပေးလိုက်ရပြီ။ဟုတ်လားဒီဘက်ကအဝင်ဖြစ်တဲ့ဖန်အန်တဝိုက်ကိုလည်းအခုဒီမရသေးဘူး။မွန်ပြင်းနဲ့တိုက်နေတာပဲ။တော်လိုက်အစတွေကဒီမူပလင်ကိုဘုံခွဲလိုက်ဟိုကြိုက်ထုတ်တဲ့ဓားကိုဘုံခွဲလိုက်တထုံကိုလုံးလဲလုံးနေတာပဲ။ဒါပေမဲ့အဲ့မှာရှိတဲ့တိုက်ရင်တက်ဖွဲ့တွေတော့မရသေးဘူး။စကိုင်းနေ့တိုင်းတိုက်နေတာပဲ။นี่ไดไตนี่ดิโหมาผิดไล่ดีมาผิดไล่โหมาผิดไล่ดีมาผิดอธีดิบ่ดังนั้นทิติยะยอกไอ้มาชื่อเนี่ยตักยินนี่ตรุตักซวยท่าได้ยัวดิสกั้นนี่โตคู่มาไล่ไม่ได้นายดิบูเว้ยแล้วจุรบาผิดรู้แหละลูกกวยนี่ดาวเพราะงายงายยัวมางาบูผิดนี่แต่คาจ้ะรอမင်းရောဟာမင်းတိုက်မင်းမတိုက်နိုင်မတိုက်ဘူးငါတို့လည်းမနိုင်ဘူးဆိုတော့စုပေါင်းပြီးတော့တက်ရွှေ့လို့လည်းမရဘူးစုပေါင်းတဲ့သမိတ်တဲ့သံတဲ့အောက်ကနေတက်လည်းမရှိဘူးအဲ့တော့ခါကြတော့ငါရောငါဘူးမင်းနဲ့ငါနဲ့သူမင်းစီမကျော်နဲ့ငါစီမကျော်နဲ့လုံနေကြတာဒီနေရာမှာငါဘူးမင်းကတော့လာမရှုံနဲ့မင်းလည်းမရှုံဘူးဆိုတော့အဲ့လိုမျိုးနဲ့သွေးကွဲနေကြတဲ့ခါကြတော့ရခိုင်လို့အေးအေးလို့ကချင်လို့ကရင်နီလို့ထိုးစစ်ကြီးကဝင်ကျင်တိုင်းဝင်လို့မရဘူးဖြစ်နေတယ်အဲ့တော့စကိုင်းလေးတိုက်နေတာပဲစကိုင်းသားတွေလည်းတိုက်နေတာပဲဒါပေမဲ့ဘယ်နေ့အင်းဒီမှာရှိတဲ့တိုက်ရင်တက်ဖွဲ့တွေကုန်ပါလဲမကွေးတိုက်နေတာပဲဘယ်နေ့မကွေးမှာရှိတဲ့တိုက်ရင်တက်ဖွဲ့တွေရပါလဲအဲ့တော့ပကူအကိုဘယ်နေ့တိုင်းတက်ဖွဲ့တွေရပါလဲအဲ့တော့ပြောချင်တာကရင်းတရားစီမံချက်အရာအဲ့ဒီတက်ရင်းနေမကြမယ်နေစစ်ကောင်စီအားမပြုတိုင်းပြည်စီးပွားရေးပဲထိုးကြထိုးကြတိုင်းပြည်ကတနိုင်ငံလုံးပဲငတ်သွားငတ်သွားနော်ဒါအဆုံးဆုံးအထိကျွန်တော်ပြောတာ
အီသီယိုးပီးယားလိုတနိုင်ငံလိုအငက်ဘေးစီးပဲဆိုက်ဆိုက်မြန်မာငွေတန်ဖိုးကဒေါ်လာကိုကျပ်သသိန်းပဲဖြစ်ဖြစ်ကျပ်၅ကောင်းပဲဖြစ်ဖြစ်ကျပ်သသောင်းပဲဖြစ်ဖြစ်ရွှေတစ်ကျပ်သားကိုသိန်းတစ်ထောင်ပဲဖြစ်ဖြစ်အဲ့ဒီတက်တွေကိုမတိုက်နိုင်သေးဘူးစစ်ကောင်စီအနာဘုံမှာပလဲဘုံမှာထိုင်နေဦးမှာပဲဘာကြောက်လဲကဘာသမိုင်းမြမသမိုင်းအရာကိုကဘာသမိုင်းအရာကိုဇင်မာဘွေနိုင်ငံဟာစည်ရဲမွေးတည်သွားပြီးဇင်မာဘွေပတ်စံတစ်ချက်ကသသန်းလောက်တော့တန်သွားတဲ့အချိန်ထိလေဇင်မာဘွေမူဂါဘီကအုပ်ချုပ်နေနေအုပ်ချုပ်နေတာပဲမြောက်ကိုရီးယားနိုင်ငံကကဘာအစည်ရဲဆုံးနိုင်ငံဖြစ်ပြီးအငက်ဘေးကြီးဆိုင်နေတာလေမြောက်ကိုရီးယားကောင်းဆောင်ကအုပ်ချုပ်နေအုပ်ချုပ်နေတာပဲအခုအီသီယိုးပီးယားတို့အခုဒီဘက်မှာလဲအီလီထရီးယားလို့ပေါ့ဗောနော်အဲ့ဘက်မှာလဲအငတ်ဘေးကြီးစိုက်နေတာပြင်မဲ့လေအဲ့နိုင်ငံစစ်ကောင်းဆောင်နေဥမာအထူးသဖြင့်ဆူဒန်မှာအုပ်ချုပ်နေအုပ်ချုပ်နေတာပဲအဲ့တော့တိုက်ပြစီးပွားရေးထိုးကြသွားတယ်ဒေါ်လာစီးကျသွားတယ်ရွှေစီးကျသွားတယ်ဟာစစ်ကောင်းစီကမလုံနိုင်တော့ပြုတ်ကြမယ်ဆိုတဲ့စိတ်ကူးရင်နဲ့အတွေးခေါ်နေတယ်စစ်ကောင်းစီကိုတိုက်လို့မရဘူးတိုက်ပြစီးပွားရေးကျသွားလဲသူကအုပ်ချုပ်နေမှာပဲဘာဖြစ်လို့လဲသူ့မှာလက်နက်ရှိနေတာတော့တိုင်းပြည်စီးပွားရေးကြသွားရင်တစ်ဖက်တစ်လမ်းကကိုရီးယားလေပြည်သူတွေရဲ့ရန်ပုံငွေပေါ်မှာရက်တည်နေကြတော့ကိုရီးယားဝင်ငွေပါကြာမှာပဲသူကြကိုကြာကြာမှာပဲအဲ့တော့မြန်မာနိုင်ငံကတိုင်းပြည်စီးပွားရေးဈေးကွက်ပြတ်သွားလို့မြန်မာနိုင်ငံကရွှေစည်းဒေါ်လာစည်းတွေပက်ပက်ဆက်ဆက်ကြာသွားလို့ပြည်သူတွေဆင်းရဲသွားရင်စစ်ကောင်စီကြီးပဲထိခိုက်တာမဟုတ်ဘူးတော်လိုင်းကြီးတစ်ဖွဲ့တွေလည်းထိခိုက်မှာပဲအဲ့တော့ကိုကငွေပေးငွေရတရားရှာနေရတာလေအဲ့တော့မြန်မာနိုင်ငံမှာအလုတ်ကင်ဆုံးရှုံးသွားတယ်မြန်မာနိုင်ငံမှာဝင်ငွေဆုံးရှုံးသွားတယ်ပြည်သူရဲ့သုံးနိုင်အားဖြုံးနိုင်အား spending power ခေါ်တော့ပေါ့နော်ဒါဒီဈေးကွက်စပေါ်စကားပေါ်နဲ့ပြောရင်တော့ spending power ပြည်သူရဲ့သုံးဖြုံးနိုင်တဲ့အင်အားလျော့သွားပြီးပြည်သူရဲ့ဝင်ငွေအန်အင်းလျော့သွားပြီး unemployment rate လို့ခေါ်တယ်ပြည်သူရဲ့အလုပ်လက်မဲ့နှုန်းများလာပြီးစီးပွားရေးသမားတွေကစီးပွားရေးလုပ်ကွက်တွေလျော့သွားပြီးဆိုရင်ပြည်သူကသုံးဖြုံးနိုင်တဲ့အင်အားလျော့နေသွားရင်တိုင်းပြည်စီးပွားရေးထိတယ်လို့ပဲပြည်သူရဲ့သုံးဖြုံးနိုင်တဲ့ပတ်စံပေါ်မှာမူတည်ပြီးဒေါ်လာရေးကလည်းရက်တည်နေရဖြစ်တဲ့အတွက်စစ်ကောင်စီမှမဟုတ်ဘူးအဲ့ဒါနဲ့ပတ်သက်နေတဲ့ဒေါ်လာရေးအဖွဲ့တွေလည်းထိခိုက်မှာပဲအဲ့တော့ပြောချင်တာကကျွန်တော်တို့ online တွေမှာညင်းကြခုန်ကြတယ်နိုင်ငံရေးစကားပြောတယ်ဖက်ဒရယ်နဲ့သွားမှာလားတော့အေးအေးလိုပဲအေးရပြီအေးရစစ်တပ်နဲ့ပဲအုပ်ချုပ်မှာလားအရက်သားအုပ်ချုပ်မှာလားအေးကဒေါ်လာရေးကိုအသုံးချတာလားဂရင်းလိုပဲအုပ်ချုပ်မှာလားပါသွားမှလဲဆိုတာငင်းကြခုန်နေကြယုံနေစစ်ကောင်စီမပြုတ်ဘူးကြိုးကျင်တာက policy တွေမဟာပြူဟာတွေထိုင်ပြောနေယုံနေစစ်ကောင်စီမပြုတ်ဘူး NUCC လိုပြည်သူညီလာခံကြီးတွေထိုင်လုံးနေယုံနေစစ်ကောင်စီမပြုတ်ဘူး NUCC ကအရက်ပဲလူအဖွဲ့အစည်းတွေနိုင်ငံတကာအဲဘယ်လိုမှမိတ်အဲဒီမှာအလှရှင်နိုင်ငံများနဲ့စကားတွေပြောယူဝေဖန်နေယုံနေစစ်ကောင်စီမပြုတ်ဘူးစစ်ကောင်စီပလင်ကဆင်းဖို့ဆိုရင်အောက်ခြေမှာရှိတဲ့တပ်တွေအားလုံးကိုမသိသိမ့်နိုင်ရမယ်ဒိုဒီမုတ်ခေါင်းကိုထိရင်အကုန်စားဖြစ်တဲ့အတွက်နေပြည်တော်ကိုသိမ့်နိုင်ရမယ်ပြောချင်တာကစစ်ကောင်စီရဲ့အမိပေးရန်တရားတစ်ခုလုံးကိုဖမ်းဆီးနေဒီနှစ်ခုကလွဲရင်စစ်ကောင်စီကအပေါ်မှာပလင်ပေါ်မှာထိုင်ပြီးဒုနှံ့နေမှာပဲဒုမနဲ့နေမှာပဲပြောချင်တာကရန်ကုန်မြို့သားတွေစီးပွားရေးမရှိလို့ဆင်းရဲသွားတာစစ်ကောင်စီကြောင့်ဖမ်းဆီးခံရလို့ထောင်ချသွားလို့ဆင်းရဲသွားတာသူတို့ကုမ္ပဏီတွေလုပ်ငန်းတွေမရက်တည်သွားလို့ဆင်းရဲသွားတာနောက်ဆုံးရန်ကုန်မြို့ကြီးစားစရာမရှိလို့เนาะအငတ်ဘေးရင်ဆိုင်ရတဲ့အခါမှာအုံကြွလာမယ်ဆိုတဲ့ကွန်မြူနီအတွေးခေါ်ပြည်သူတွေစားစရာမရှိရင်လူရက်မယ်တိုက်ခိုက်မယ်ဆိုတဲ့ community အတွေးခေါ်တွေနဲ့အုံကြွမယ်ဆိုတဲ့အတွေးခေါ်တွေနဲ့စိတ်ကူးရင်ပြီးပြောနေကြတာတွေအားလုံးနဲ့စစ်ကောင်စီမပြုတ်ဘူးတွေ့ကျင်တာကရန်ကုန်မှာရှိတဲ့တထေးတွေအားလုံးဆင်းရဲသားဖြစ်သွားပြီးလမ်းဘေးမှာတောင်းစားနေရရင်လည်းစစ်ကောင်စီမပြုတ်ဘူတနင်္ဂနွေလုံးမှာရှိတဲ့လူလက်တန်းစားတွေချမ်းသာတဲ့လူတန်းစားတွေအားလုံးစားစရာမရှိအောင်ဆင်းရဲသွားပြီးတောင်းစားရင်လည်းစစ်ကောင်စီမပြုတ်ဘူး။ဘာကြောက်လဲ။သူက
အုပ်ချုပ်နေအုပ်ချုပ်နေမှာဘာနဲ့အုပ်ချုပ်မှာလဲတတ်တတ်နဲ့အုပ်ချုပ်နေမှာလူတွေစင်းရတာချမ်းသာတာကတတ်တတ်အဲ့ဒီလူတွေရဲ့မျိုးတွေနားမှာရှိတဲ့သူ့ရဲ့တက်ရင်တက်ဖွဲ့တွေတည်ရှိနေတာကတတ်တတ်စောစောတယောက်ပြောသလိုပေါ့မော်လမြိုင်ကနေပြီးတော့ဟိုရေးတော်ရဲ့ကားလန်းထိဟုတ်ပါတယ်မျိုးတိုင်းမျိုးတိုင်းမှာစစ်တပ်တွေကြီးပဲတက်တရမှာတန်းစီနေတာအဲ့တော့ကျွန်တော်တို့ Federal အတွက်ငင်းခုန်နေကြတာဟိုဖိုရန်ဒီဖိုရန်စကိုင်းဖိုရန်ဘာဖိုရန်မကွေးဖိုရန်ရန်ကုန်ဖိုရန် ARD ဖိုရန်အတွက်ငင်းခုန်နေကြတာဒုတိယမို့ပါကဖမကောင်းဘူးဟိုလူမကောင်းဘူးဒီလူမကောင်းဘူးဆိုပြီးတော့ငင်းခုန်အဖြစ်ပြောနေကြတာဒုတိယမို့ BGI ကဘာဖြစ်တယ် KNA လေးကဘာဖြစ်တယ် PDF တွေကဘာဖြစ်တယ်ဆိုပြီးပြောဆိုငင်းခုန်နေကြတာ ਨੇ စစ်ကောင်စီမပြုတ်ဘူးစစ်ကောင်စီပြုတ်ဖို့ဆိုရင်နေပြည်တော်ကိုခဏနေကိုဘူချုပ်တွေကိုခဏနေကိုမျက်စောင်းထုံးနေကိုပြောချင်တာကဒီဘူချုပ်သမီးတွေရဲ့ကွန်ဒိုအိမ်ကိုမျက်စောင်းထိုးတာနဲ့လဲစစ်ကောင်စီမပြုတ်ဘူးဘက်ကောင်မှာရှိတဲ့မင်းအောင်လေရဲ့သားသမီးတွေရဲ့ကွန်ဒိုတွေကိုမှတ်တမ်းတင်ထားပြီးတစ်ချိန်တည်းသိမ့်မယ်လို့ပြောယုံနေလဲစစ်ကောင်စီမပြုတ်ဘူးဘူချုပ်ကြီးတွေလက်စားနေပါတယ်ဘယ်နေရာမှာဘာဝင်နေပါတယ်ဆိုလို့ပြောရင်တော့လေစစ်ကောင်စီမပြုတ်ဘူးမြန်မာနိုင်ငံကဒီကမ္ဘာအစင်းအဆုံးနိုင်ငံဖြစ်ပြီးပြည်သူတွေအားလုံးဝင်ငွေလည်းမရှိတော့ဘူးစားစရာလည်းမရှိတော့ဘူးနဲ့အကုန်လုံးအငတ်ဘေးစီးကြိုက်ပြီးတော့ပိန်လီနေပြီးတော့တောင်းစားနေရပြီးပြေးနေရပြီးဆိုရင်လေစစ်ကောင်စီမပြုတ်ဘူးဘာကြောင့်လဲကမ္ဘာပဋိပက္ခတွေအားလုံးမှကြည်လိုက်အဲ့လိုစင်းရတဲ့နိုင်ငံတွေအဲ့လိုကဘာကြီးကဝင်ကယ်ရတဲ့အဆင့်တွေဖြစ်သွားပြီပြောချင်တာအီသီယိုးပီးယားလိုဆူဒန်လိုပေါ့နော်ဆူဒန်ဒါဖိုလိုမျိုးပေါ့နောက်ပြီးတော့အာဒီဆိုမာလီယားလိုဟာမျိုးအဲ့လိုဖြစ်သွားတယ်တိုင်းပြည်ပြတ်သွားတယ်စီးပွားပြတ်သွားတယ်ပြည်သူတွေစင်းရင်းသွားတယ်ဒါပေမဲ့အဲ့ဒီမှာရှိတဲ့စစ်အာဏာရှင်တွေကအုပ်ချုပ်နေမြဲအုပ်ချုပ်နေတာပဲဘာလို့သူတို့စစ်တပ်ရှိနေတာအဲ့တော့ပြည်သူတွေစင်းရင်းသွားတယ်ပိန်လီသွားရင်အဲ့မှာကျွန်တော်ဓာတ်ရိုက်ပါနဲ့အချိုးကျနေလဲဆိုတော့အဲ့တော့ဘာနဲ့အချိုးကျနေလဲဆိုတော့ပြည်သူတွေဆင်းရဲသွားတာနဲ့အမျှစစ်ကောင်စီကမဆင်းရဲဘူးဘာဖြစ်လဲတိုင်းပြည်မှာရှိတဲ့သူက financially independent တိုင်းပြည်မှာရှိတဲ့ဓနာတွေအားလုံးဝင်ငွေတွေအားလုံးဒီသူ့ရဲ့လုပ်ပိုင်ခွင့်ကနေသူပဲထိန်းထားတာဖြစ်တဲ့အတွက် तू ကတော့ရက်တီလို့ရနိုင်အောင်ပဲဒါပေမဲ့ပြည်သူတွေခွန်အားနှဲသွားတာနဲ့အမျှတော်လန်ကြီးလုံးဝခွန်အားနှဲသွားမှာဆိုလိုချင်တာကပြည်သူတွေခွန်အားနှဲသွားရင်ဒီတော်လန်ကြီးစီပြည်သူပေါ်မှာပဲဘူးတည်နေတယ်ငါတို့မှအားကိုးစရာငါတို့ပဲရှိတယ်ပြည်သူပဲရှိတာဖြစ်တဲ့အတွက်ပြည်သူပဲရှိတာဖြစ်တဲ့အတွက်အဲ့တော့ဒါရိုက်တော်လန်ရေးကိုပဲဒါရိုက်သွားမှာအဲ့တော့တော်လန်ရေးကိုပဲဒါရိုက်သွားမှာဖြစ်တဲ့အတွက်ဖြေကရှင်းရှင်းလေးပဲဘသူဒါရိုက်ထိမှာလေတော်လိုင်းကြီးပဲထိမှာအဲ့တော့ဆရာနာရှင်ကိုတကယ်တိုက်ရှင်နေတဲ့သူများအဲ့ဒီ theory ကိုလက်ခံရလားတချို့တွေကပြောနေတယ်ဆရာနာရှင်ဆင်းရဲသွားရင်စီးပွားရေးဆင်းရဲသွားရင်ဆရာနာရှင်အားနေသွားမယ်လို့ထင်တယ်အပေါ်ရန်ကြည့်ရင်တော့မှန်ပေမဲ့လေတေချာနေနေနဲ့စဉ်းစားကြည့်ရင်အဲ့လောက်နဲ့ဆရာနာရှင်မပြုတ်ဘူးပြည်သူဆင်းရဲသွားတိုက်ပြည်ငတ်သွားရင်လည်းဆရာနာရှင်ကအုပ်ချုပ်နေအုပ်ချုပ်နေမှာဘာကြောင့်လဲသူ့မှာတက်ရှင်နေလို့အဲ့တော့နှစ်ခုနဲ့စကြာတိုက်နေတဲ့တိုင်းရင်းသားတွေဘာကြောင့်မအောင်မြင်တာလဲဘာကြောင့်ဖက်ဒရယ်မရတာလဲစစ်အာဏာရှင်ကိုနိုင်အောင်မတိုက်နိုင်လို့ပဲစစ်အာဏာရှင်ရဲ့တပ်စခန်းတွေရှိနေလို့ပဲ
အပြည့်အရှင်းရှင်းလေးပါအဲ့တော့ဆေးရနာရှင်ရဲ့တပ်စခန်းတွေရှိနေသူကြီးတပည့်ဘလောက်ပဲဆင်းရဲသွားဆင်းရဲသွားကျွန်တော်တို့တော်လှန်ရေးဟာအောင်ပွဲကိုရောက်ဖို့လိုနေအောင်ပါပဲအဲ့တော့ဒါလေးတွေကိုကျွန်တော်ပထမပိုင်းအနေနဲ့တင်ပြလိုက်ရတယ်မကြခင်မှာဒုတိယပိုင်းတင်ဆက်ပေးပါမယ်အားလုံးမင်္ဂလာပါ